Minglava, Bami Bow Chanani Josubare, Geno Yaku Dimbia met John Yado, Nibiro Mujigo, Low Down Chalai de Sore, the Dim Baba Kamia, okay, Salad Nadora Simija Bakamia. Okay, Bakamia, oh, Nibido Wool, Liar de Midumaso, Natown the Say, Set de Mala, Niani and Sabi. ကွန်နေနေဝင်ရမယ်လို့နေပြီးတော့ကောင်းစီကစက်တင်ဘာလတရက်ရွှဲနဲ့ထုတ်ပြန်လိုက်ပါတယ်နေပြီးတော့ကိုအခြားရဲ့ဒေတာမှဝင်ရောက်လာသူတွေနေပြီးတော့ကနေအခြားရဲ့ဒေတာကိုတွားရောက်သူတွေဝန်တန်းဖြစ်စေအယက်သားဖြစ်စေကွန်နေနေရှိရနေရာမှာအကောင်တိုးပတ်နမူနာယူပြီးအဖြေပိုးမတွေ့ရှိမှသာမိမိသက်ဆိုင်ရာတွားလို့သိနေရတော့တွားရောက်ခွင့်ပြုမယ်လို့နေပြီးတော့ကောင်းစီအကျွင်းရေးမှုဥခင်မောင်လေးကပြောပါရဲ့ခ
ကျွန်တော်ရခုတင်ပြမယ့်အကြောင်းအရာတော့နေပြီးတော့ရောက်ရှိသူတွေကိုလည်းတာဝန်ရှိသူများကစီပင်ရိပ်သံမှာနေထိုင်စေမှာဖြစ်ပြီးအကောင်တုတ်ပတ်နမူနာကိုယူဆောင်သွားမယ်လို့သိရှိရပါရခင်ဗျလက်ရှိအခြေအနေမှာတော့ခင်ဗျဟုတ်ကဲ့နေပြီးတော့ကုတုဝင်ရောက်တဲ့ဒီအမှန်ဒီလမ်းမကြီးတိုးဂိတ်နဲ့ တောင်ညိုကားဂိတ်နဲ့လာဟောင်းတို့မှာအသေးချာစစ်ဆေးနေပါခင်ဗျတချို့စီစီရေးကားတွေကတော့125မိုင်ကနေတချို့က ကိုတော့ဆက်လက်ခွင့်ပြုသွားမယ်လို့သိရှိရပါရခင်ဗျ။ဟုတ်ကဲ့ပါကျွန်တော်တို့ channel လေးကိုနှစ်သက်တဲ့ဆိုရင်လဲ channel လေးကို subscribe လုပ်ထားပေးဖို့ပြောပြရစေခင်ဗျ။မင်္ဂလာရှိသောနေ့တည်များကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျ။ Wave Mile